Hi မိမိမိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေတူဆူလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကတော့စက်တင်ဘာလ9ရက်မနေ့ပိုင်းစူးစီးထားတဲ့သတင်းအစုံကိုကျွန်တော်တင်ပြပေးတော့မှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့နော်ခုံစင်းမှာဒီ drop ဘုံထုတ်လို့ဒီဆရာအုပ်ကြီးတာဝန်ခံဆရာအုပ်ကြီးပေါ့နော်သူ့ကိုအလူငယ်သွားပေးပြီးမှစကားပြောထားတဲ့ဘိုးကြီးနေမျိုးစင်ပြီးတော့ချစ်ချစ်ကြည့်အောင်နော်ဒီနေ့ကျွန်တော်တို့ Granny ကစစ်စင် area တစ်ခုထဲမှာလှုပ်လှုပ်နေတဲ့ KNDF UAV Protection Team ကထွက်လို့ရတာဝန်ခံဆရာအုပ်ကြီးရှိကိုကျွန်တော်ရောက်နေပါတယ် American နိုင်ငံကကျွန်တော်မိတ်ဆွေကိုအောင်သူနဲ့ကျန်တဲ့လူရှင်တူကပြေးပို့ထားတဲ့ပေါင်းသူက7340ကျန်တဲ့လူရှင်တူက7340ကျပ်သိန်း50ကိုဒုတိယအကြော့အကူဖြစ်လာကူညီနေတဲ့ဆရာအုပ်ကြီးတို့လက်ရှိထုတ်လုပ်နေတဲ့လူငယ်တွေဥဆောင်ပြီးတော့တော်နွေတော်လိုင်းရဲ့အချိန်ခုံအမြင့်ဆုံးကာလကိုတွန်းပို့ပြီးတော့ဆုံးသက်တိုက်ပွဲဆင်နွေးဖို့ပြင်ဆင်နေမှုအပေါင်းလေးပိုင်းလေးတွေကိုကျွန်တော်မေးမြန်းကြည့်ပြီးတော့သူတို့ဘာတွေလိုအပ်နေလဲပြည်သူရှိရအကူအညီနဲ့ပြည်သူကိုဘာတွေတင်ပြခြင်းလဲကျွန်တော်မေးကြည့်တာဖြစ်ပါတယ်ဆရာအုပ်ကြီးစီစဉ်လေးတွေတစ်ချက်လောက်ပြောပြပေးပါကြပါကျွန်တော်ကအုပ်ကြီးပေါ့နော်ဒီ Gallery UAV Collection ဟာပေါ့နော်ဟိုတော်လေးတောင်းတာပေါ့လက်ရှိမှာတော့ကျွန်တော်ကဒီ drop ဘုံတွေထုတ်တာပေါ့နော် drop ဘုံတွေတွေထုတ်တယ်နောက်ပြီးတော့ဒီကျွန်တော်ဒီလက်လုပ်ပေါ့နော်လက်လုပ်အတီးတွေပေါ့အဲထုတ်နေရပေါ့ဒါကတော့ကျွန်တော်ရဲ့တာလက်ရှိမှာတာဝန်ယူနေရအပိုင်းပေါ့နော်နောက်ပြီးတော့ကျွန်တော်ဒီ drone ပိုင်းပေါ့နော် drone ပိုင်းမှာလည်းကျွန်တော်ဒီဤပညာရကျွန်တော်မြန်မာဘုအတွက်ထပ်ပြီးတော့ဒီ upgrade တွေလုပ်နေတယ်ဒါကတော့ကျွန်တော်လက်ရှိမှာတော့ကျွန်တော်ချပြလို့မရတဲ့ဟာရအများကြီးရှိရပေါ့နော်ဒါတော့ဒါစစ်ရတယ်ဖြစ်တယ်ပေါ့အဲ့ဒီတော့ရှိနေတော့လုံနေရအနောက်မှာတော့ find ကြရပေါ့နော်လူငယ်တွေပါပဲအကုန်လုံးကတော့ကြိုးစားပြီးတော့လုပ်နေကြရပေါ့ဒီသူလက်ရှိလာမဲ့စစ်စီတွေရှိသေးရပေါ့နော်အဲ့မှာတွေကတော့အုံပြုဖို့အတွက်ကျွန်တော်ဒီနောက်မှာလည်းလုံနေကြရအများကြီးရှိရပေါ့ဒါပေမဲ့အခုလက်ရှိကတော့ကျွန်တော်ကဒီထုတ်လို့ရေးမှာကဒီဘာလို့ဆိုတော့ကျွန်တော်ဒီတက်ဖွဲ့တယ်လုံနေလို့လည်းမရဘူးပေါ့နော်အဲ့ဒီဘဘဆိုင်ရမှာလည်းရှိရဲ့ဒီတိုင်းတက်ဖွဲ့တွေရတယ်ပါဝင်ကူညီအဖြစ်ပို့လို့ရတယ်ပေါ့နော်အဲဒါလည်းလိုရတယ်ကျွန်တော်ဒီနောက်ပြီးတော့ collaboration ပေါ့နော် collaboration လည်းရည်တည်ရဲ့ဒီတိုင်းတက်ဖွဲ့မှာရှိတဲ့ဒီအပိုင်းမှာလုံနေတဲ့ညီကိုတွေလည်းအကုန်လုံးဒီစီစီလုံးနဲ့ပြန်ပြီးတော့ကျွန်တော်ပြုစုစီတဲ့ဒီဆောက်ပြီးတော့မှဒီစစ်စင်ရုပ်ဒီချပြန်ထွဲဖို့လို့ရပေါ့နော်အဲ့အတွက်လည်းကျွန်တော်ရှိရဒီတက်ဖွဲ့ထုတ်လို့ဒီတက်ဖွဲ့တော်လကောင်းဒီဒုံမိုင်းဆိုင်ရတော်လကောင်းမှလာပြီးတော့ collaboration ပြန်ပါဝင်လုပ်ကြဖို့ပေါ့ကျွန်တော်တော့ဒီတောင်းဆိုတယ်အမှန်လေကျွန်တော်က80လောက်ရမယ့်ဟာရရမှာလည်းပို့ပြီးတော့အဆင်ပြေမယ်ပို့လို့ကျွန်တော်မြင်နေပါတော့။အဲဒီတော့ဒီလုပ်ချင်နေပါတော့။ဒီဒီကဲမှာတခါတည်းကျွန်တော်ပြောပြပေးရအောင်ပေါ့နော်။ဟုတ်ကဲ့ပါဗျာ။ခဏကြီး။ထပ်ပန်းကူညီမှုဖြစ်7350ကိုကိုကြီးဦးဆောင်ပြီးထုတ်လုပ်နေတဲ့ UAV Production Team ရဲ့လိုအပ်တဲ့ပုံသီးတွေနဲ့ drop အခုတော့အဆုံးသတ်တိုက်ပွဲအပြီးအနိုင်နှွှဲနိုင်ဖို့လိုအပ်တဲ့အားအရင်ဖြစ်ကျွန်တော်ကူညီပေးပါတယ်ခင်ဗျာ။အာလူရှင်ကိုအောင်သူနဲ့လူရှင်များကိုကျွန်တော်ပဲပြန်ကြပြလိုက်ပါမယ်နော်။โอเคสิสิเจอกันครับครับเดี๋ยวมาคุยกันโอเคเนาะบันดาเจอเนาะ drop 3ทุบอยู่เนี่ยวะเนาะคู่เฉยมาสินเนาะตะเกยดิตอไลน์ตะพั่วดิอ้าท้ายอ่ะเนี่ยดิเล่นแน่เปียวอ่ะเนาะ drone นี่ drone นี่ปัญญาเนี่ย drop 3นี่วะเนาะลีซ่าก็เข้ามาเนาะมาปัญญาชินอ่ะเนี่ยตักเงินเลยไปชื่อดีเลยรอบแรกดิตาวไว้ใต้มาไปวะเนาะสิกกองซีเนี่ยลีนอ่ะดิตัวเนี่ยดิสิตแตกกูลาไปมายึกขาลาไปอ่ะเนาะปิสิลาไปอ่ะเนาะไอ้ปิสิโกดิมาตาวไว้ใต้ก็เย่บ่ได้ยัดตัวได้หาดิทีละจี้ๆอ่ะเนาะลีนอ่ะอะเมียนอ่ะไอ้โหลเว้ยเนาะตรุลีนม้าเจ๊อ่ะลาตะเมนไปอ่ะลาเราไม่ตีอ๋อเนาะสักกะซะไอ้ก้อมมุดิวะสักกะซะก้อมมุเนาะอืมโอเคทุบแจ้แน่ไหนหมดมาโรจิแล้วไม่ตีมามะเน้ซวยอ่ะเนาะตัวรอยอยู่ซวยอ่ะเนาะทุบแจ้แน่ล่ะหมดบ้องนี่ล่ะไม่ตีစကားစားတော့ရိတ်ခါပေးရင်လည်းရိတ်ခါမရဘူးနော်ပြီးသူကာကွယ်တဖွဲ့တွေရသွားပြန်ရနော်တော်ရီလေးတဲ့ပုံစံပဲအော်ဘက်ထရီတွေကဲဗျာဘက်ထရီတွေနော်ရှယ်ပဲအာတော်ထဲမှာဆိုရင်လာတော်တော်လေးကိုသုံးဝင်ပဲခါပေါ့နော်ဒါဘဘပူရဲ့လက်ဆောင်ပေါ့နော်ဟု
ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတကုတ်ခင်ကြီးလို့နာမည်ကြီးတဲ့ခင်ကြီးပေါ့နော်အဲသူပြောထားတဲ့စကားပေါ့ဒီကိုစီကဘယ်လိုမျိုးပေါ့နော်ပြောထားလဲဆိုဗီဒီယိုလေးကျွန်တော်တစ်ချက်တော့ကြည့်အောင်နော်တကုတ်ခင်ကြီးကတော့အားလုံးသိတယ်ပေါ့နော်စကားပြောရင်လည်းအာဒီဟိုလေးလေးညာမှုသားတွေနဲ့ပြည့်နေတာပေါ့နော်ပြီးတော့ဒီအခုဒီ people အကုပ်ပစယူဆိုပြီးသူကိုယ်တိုင်ပေါ့နော်ဒီရုရှားကိုအခုညီတောင်းနေတာပေါ့နော်ဒီကိစ္စတွေပေါ့ထည့်ပြောထားတယ်ပေါ့နော်တစ်ချက်တော့ကြည့်အောင်ဒီအရလက်မခံပါဘူးအဲ့တော့ဒီအကြံပေးမှုတွေပတ်သက်တော့ကျွန်တော်တို့ကနိုင်ငံရေးပါတီဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးနိလာရပဲပုံပြဆန့်ကျင်တာရှိပါတယ်ဥပမာအဖြစ်ကျွန်တော်တို့နိုင်ငံထဲမှာအကြံပေးမှုလုပ်ငန်းတွေလုပ်နေတဲ့ NUG CRP တွေကံ PDF တွေရှိတယ်ဒီမြောက်ပိုင်းမဟာမိတ်သုံးဘွယ်ရှိတယ်အဲ့ဒီဘွယ်တွေလုပ်တဲ့အကြံပေးမှုတစ်ခုချင်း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 ကိုကျွန်တော်တို့ပါတီကတောင်းဆန့်ကျင်ကံ့ကွက်ကြောင်းထုတ်ပြန်ချက်တွေလုပ်ပါတယ်အဲ့လိုလုပ်တဲ့အခါမှာလည်းကျွန်တော်တို့တက်တဲ့တက်ကအပြောင်းမြန်မာပြည်မှာခြေစိုက်တဲ့နိုင်ငံသားတန်ကိုအချို့ကိုဖိတ်ပါတယ်တက်ရောက်ပြီးတော့ကျွန်တော်နားထောင်ခိုင်းပါတယ်နောက်ပမာဏနိုင်ငံမှာခြေစက်တဲ့ကုလသမဂ္ဂအဖွဲ့အစည်းတွေကိုကျွန်တော်ကဒီထုတ်ပြန်ချက်နဲ့ပတ်သက်လို့ဝင်လာတာရှိပါတယ်။နောက်မြန်မာနိုင်ငံမှာသူအခြေဆိုင်တဲ့နိုင်ငံသားတရင်ဌာနတွေကိုကျွန်တော်ဝင်လာတာရှိပါတယ်။အဲ့တော့ကျွန်တော်မြန်မာနိုင်ငံရဲ့ဒီနိုင်ငံရေးပါတီတွေဥမာ28ပါတီပေါင်းဝင်ထုတ်တယ်ဆိုတော့လည်းပဲသူတို့နောက်မှာသံပေါင်းများစွာသောလူတွေပါဝင်တယ်။အဓိကအားဖြင့်တော့ဒါဒီသံပေါင်းများစွာသောလူတွေအတန်သံပေါင်းများစွာသောလူတွေအကြံဖက်မှုကိုလက်မခံဘူးဆိုတဲ့အကြောင်းကိုဒါထုတ်ပြောကြတဲ့သဘောပဲဖြစ်ပါတယ်။အဲ့လိုနည်းနဲ့ကျွန်တော်နိုင်ငံရေးပါတီကထုတ်ပြန်ပါတယ်ကဲအားလုံးမြင်တဲ့အတိုင်းတော့ပြောရတဲ့စကားတွေကတော့အားလုံးကြားတယ်။ဝိုက်ကခင်းဆိုတာတစ်ချိန်ကတန့်ခိုင်ဖွံ့ဖြိုးရေးပါတီမဲနိုင်ဖို့အတွက်ပုံဝင်လာတဲ့ဘင်္ဂါလီတွေကိုဝိုက်ကတွေထုတ်ပေးပြီးငါတို့ပါတီကိုမဲပေးမင်းတို့နိုင်ငံသားဖြစ်ခွင့်ပေးမယ်ဆိုပြီးတော့တော့ပြဿနာတွေရှုပ်ခဲ့တဲ့ဝိုက်ကခင်းပါပဲခင်ဗျာ။ကဲဝိုက်ကခင်းเนาะအဲ့တော့ဝိုက်ကခင်းပြောရတဲ့ဈေးမှာ28ပါတီအနောက်မှာတန်ပေါင်းများစွာရှိတယ်ဆိုတော့ခင်းရီတစ်ခုတော့မေးချင်တယ်ကွာเนาะမင်းတို့28ပါတီရဲ့အနောက်မှာတန်းပေါင်းများစွာရှိလို့ရှိရင်ရွေးကောက်ပွဲမှာဘဲဥမကွဲတာဘဲခွေးသားတွေလဲလို့ဟမ်စောက်ချက်မရှိတာတမိုင်းတော့တမိုင်းနဲ့တမိုင်းရှိရတော့ဒါမင်းရနဲ့တဝက်မရခဲ့တဲ့ကောင်တွေက28ပါတီအနောက်မှာတန်းပေါင်းများစွာရှိတယ်ဆိုတော့စောက်ချက်မရှိလို့ပြောတာဟမ်ညလုံးကတခိုးညလုံးနဲ့ဟမ်စောက်ခွက်ကတော့နေပြီတင်းញန်းကုန်းရှင်းတစ်ဖက်လမ်းနေပြီအခုဒီစောက်ချက်ရရုပ်ရှင်တော့မင်းတို့ကောင်တွေရဲ့ရုပ်ရင်တက်ရုပ်ကိုကြည့်စမ်းကြိုင်လက္ခဏာပေါ့လူဟာလေကြည့်မျက်လုံးလေးကိုကြည့်လူတယောက်ရဲ့မျက်လုံးဆိုတာအဲ့ဒီလူရဲ့စိတ်ကို60ရာခိုင်နှုန်းတော့ခန့်မှန်းလို့ရတယ်ဒီလူအကျင့်စာနည်းတဲ့စိတ်လူတယောက်မျက်လုံးကကြီးလင်းနေတာပြက်သားနေတာဒေါ်ဆန်းစုကြည်မျက်လုံးကိုကြည့်လိုက်ခီမျက်လုံးကိုကြည့်တခိုးမျက်လုံးကလားအဲ့ရုပ်ကိုမြင်အောင်ကြည့်ရင်နာဖို့ကောင်းတယ်နော်တိုင်းပြည်ဒလုံမျိုးအောက်တန်းသားတွေကတိုင်းပြည်ကိုတောက်ထုတ်ခဲ့တာထပ်ပြီးတော့အုပ်ချုပ်ဖို့လုပ်နေတာရင်နာဖို့ကောင်းတယ်ဘာဖြစ်လို့လဲတိုင်းပြည်တပြည်ဆိုတာပြည်သူတွေအရေးချင်းရှိအဆင့်တန်းရှိလို့ရှိရင်အဲ့လိုအောက်တန်းသားတွေအောက်ထုတ်ဖို့နေတာအနားတော်ကပ်ဖို့မရှိဘူးအမေရိကန်တို့နိုင်ငံမျိုးမင်းအောင်နိုင်လိုမျိုးခင်ရီလိုမျိုးနော်ဘာကိစ္စနဲ့လက်သင်းခံမိကြမှာလဲနော်ဒီကောင်တွေကတော့ပြောမှာပဲအခုခင်ရီခင်ရီဒီသူ့ကိုပြည်သူမထောက်ခံဘူးဆိုတော့လူကိုယ်တိုင်လည်းသိသူတို့ကြံခေါ်ပါတီတစ်ခုလုံးကိုပြည်သူကဇသွေးချင်းထဲတော်ညွန်တယ်ဆိုတာသူကိုယ်တိုင်သိတယ်မသိလို့ပြောတာမဟုတ်ဘူးဒါဒီတမင်တက်တဲ့နိုင်ငံရေးဆိုတာဒါပဲလက်ရှိလူယုံမာတွေရဲ့နိုင်ငံရေးဆိုတာမဟုတ်တာကိုအဟုတ်ပြောမယ်သူတို့ဖြစ်ချင်တာကိုပဲရအောင်လုပ်မယ်တိုက်မယ်ထိုးမယ်ကလော်မယ်ကြိတ်မယ်ခဏမ်းမယ်ဒါလူယုံမာတွေရဲ့နိုင်ငံရေးကျွန်တော်တို့လုပ်နေတာနိုင်ငံရေးလုပ်တာမဟုတ်ဘူးနိုင်ငံအရေးကိုလုပ်တာကျွန်တော်တို့နိုင်ငံအတွက်တရားမျှတတဲ့အခြေခံဥပဒေပေါ်ရမယ်လူကလူလိုအုပ်ချုပ်တဲ့စနစ်ရှိရမယ်။တိုင်းပြည်တပြည့်သားတွေလုံးလို့လေ။အဲ့ဒါရှင်းရှင်းလေး။နော်အဲ့တော့အဲ့လိုကောင်မျိုးတွေကိုကျွန်တော်တို့လယ်စင်းခံရမှာမလို့ဘူး။ရရနီးနဲ့ကျွန်တော်တော်နှမ်းမယ်။အဓိကပါတယ်ညီညွတ်ကမယ်စီးလုံးရမယ်။ဒီအချိန်ခါမှမညီညွတ်ဒီအချိန်ခါမှမစီးလုံးရင်ကျွန်တော်တို့ဘဝတွေမဟုတ်ဘူးကျွန်တော်တို့နီးမြစ်တီဟုတ်တယ်ဟုတ်တယ်ဘယ်တော့မှလွတ်မှာမဟုတ်ဘူး။မီဇိုရန်ဝန်ကြီးချုပ်ကအေအေနဲ့မိတ်ဆွေဖွဲ့ပြီးတော့အတူလက်တွဲရမယ်လို့ပြောဆိုမှုအပေါ်မှာကြိုဆိုပြီးအပြန်အလှန်အကျိုးပြုမှုနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုညှိနှိုင်းရမယ်လို့ ULAA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကပြောကြားလိုက်ပါတယ်။အင်ဒီယန်နဲ့ပွေဟိကဒွန်နိဂေမာယန်။အချန်ချူအရကန်အာမီတနေနကနင်ဘူတီအမလို့ဇွမ်းခေနီအိုင်နန်ဆတ်ဇော American ပြည်ထောင်စုကိုရောက်ရှိနေတဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဝန်ကြီးချုပ်
ပူလာတူအောမာကစက်တင်ဘာလ၄ရက်နေ့ကချင်းလူထုနဲ့တွေ့ဆုံပွဲတစ်ခုမှာအရခတက်တော် AA နဲ့လက်တွဲပြီးမိတ်ဆွေဖွဲ့ရမှာဖြစ်တယ်လို့ပြောဆိုမှုအပေါ်မှာဥခိုင်ဒုက္ခကအခုလိုတုံ့ပြန်လိုက်တာဖြစ်ပါတယ်။1980ကျော်ကာလကအိန္ဒိယဗဟိုအစိုးရကိုတော်လှန်စဉ်မီဇိုးတော်လှန်ရေးတမားတွေဟာရခိုင်ပြည်ထဲဝင်ရောက်ခုလုံခဲ့ကြရပြီးရခိုင်လူမျိုးတွေရဲ့ကုညီမှုတွေအများကြီးရရှိခဲ့တယ်လို့ချစ်ဆက်လဲရှိခင်ရင်းနှီးသွားတဲ့အပြန်အလှန်အကျိုးပြုမှုတွေနဲ့အတူပူပေါင်းဆောင်ရွက်မှုတွေကိုညှိနှိုင်းသွားဖို့ကြိုးပမ်းထားတယ်လို့သူကပြောဆိုခဲ့တာပါ။ပလက်ဝဒေတာကိုအရခတက်တော်ကတင်ပိုက်ပြီးတဲ့နောက်မီဇိုရန်ပြည်နယ်အထက်ကကုန်ပစ္စည်းတွေကိုရခိုင်ကိုတင်သွင်းကကုန်ပေးမှုတွေပြုပေးကြရတာဖြစ်ပါတယ်။ဒါ့အပြင်အမေရိကန်ဒေါ်လာ484သန်းရင်းနှီးမြှုပ်နှံထားတဲ့လက်ပံဆက်သွယ်ရေးခက်ခဲတဲ့အိန္ဒိယနိုင်ငံအချင်းမြောက်ဘက်ကုန်းတန်းပိတ်ဒေတာတွေအတွက်ပင်လယ်ထွက်ပေါက်ရစေတဲ့ကလတန်မြေကြောင်းဘက်ဆောင်သေးယူပို့ဆောင်ရေးစီမံကိန်းဟာလေမီဇိုရန်နဲ့ရခိုင်ဆက်ဆံရေးအပေါ်မှာအဓိကမှီတည်နေတဲ့စီမံကိန်းတစ်ရပ်အနေနဲ့ရှိနေတာဖြစ်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကိုစစ်ကောင်စီကအကြမ်းဖက်အဖွဲ့ဖြစ်စစ်မှတ်မှုအပေါ်မှာနိုင်ငံရေးပါတီ25ခုကထောက်ခံရမှာရခိုင်ကျူးလိုက်ပါတီ3ခုပါဝင်နေပါတယ်။ကဲနော်ဒီပါတီ3ခုကတော့ရခိုင်ပါတီ3ခုပါတယ်။အင်အားစုပါတီမျိုးတိုင်းရင်းသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ခမည်းအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီတို့ဖြစ်ကြပါရယ်ဒီပါတီ3ခုဟာတခြားနိုင်ငံရေးပါတီ22ခုနဲ့အတူစစ်ကောင်စီက MNDAA TNLA နဲ့ AA လက်နက်ကိုင်အဖွဲ့တွေကိုအကြမ်းဖက်အုပ်စုအဖြစ်ကြီးညာတာကိုအပြေအဝထောက်ခံခဲ့ကြတဲ့ပါတီတွေဖြစ်ပါရယ်ကဲဒါကတော့ဒီရခိုင်သတင်းလေးနဲ့ဒီခုနကဒီ25ပါတီရဲ့သတင်းလေးဖြစ်ပါနော်ဒီပါတီထဲမှာတော့ရခိုင်ပါတီရဲ့၃ပါတီတော့ပါတယ်ပေါ့နော်အဲ့ဒါရခိုင်ထဲမှာလည်းအချင်းချင်းဒီရခိုင်လူမျိုးဖြစ်ပေမဲ့ပေါ့နော်ဒီစစ်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေများတယ်ဆိုတော့သိရတယ်ပေါ့နော်ဒါရန်ကုန်နဲ့နေပြီးတော့ဒပြိုင်နဲ့တိုးစစ်ဆင်မဲ့အစီအစဉ်ကိုဆိုပြီးမှပေါ့နော်ပြောထားတယ်ဒီ SOF ကရဲဘော်အောက်ဆန်ရှားရဲ့ဗီဒီယိုပေါ့နော်သူရဲ့အင်တာဗျူးလေးတစ်ချက်တော့ကြည့်ကြည့်အောင်နော်ဒီနေ့ပူးပြီးမှပူးတိုးစစ်ဆင်သွားဖို့ဆိုတဲ့အစီအစဉ်ပေါ့နော်ဒါကတော့ဟောအားလုံးနဲ့တင်ပြဖြစ်တယ် MU ကလည်းဒါတရားဝင်ကြေညာထားပြီးသားဖြစ်တယ်။တစ်ဖက်မှာလည်းကျွန်တော်တို့ကနေပြီးတော့ဟိုကျွန်တော်တို့ကဥတီပြီးတော့သုသေစင်တာဖြစ်တယ်။တစ်ဖက်မှာလည်းရန်ကုန်ဥတီပြီးတော့သုသေစင်ပဲစစ်စင်ကခြိတာပြီးသားဖြစ်တယ်။ဒါပြောရလို့ချင်းတော့ကျွန်တော်စတောင်းမြဝမ်းအန်ဒီတာမှာကျွန်တော်တို့ဟိုဒါနေနေစုမွေးရဲ့အပြည့်အဝကျွန်တော်တို့ဆောင်ရွက်မယ်။နောက်ပြီးလို့ချင်းအန်ဒါပကိုးပေါ့။ဒါပကိုးနဲ့ပတ်သက်တဲ့စစ်စင်နေမြေတချို့ကိုကျွန်တော်တို့အချိန်ရုံးနဲ့သုသေစင်သွားမယ်။အဲ့ဒီမှာတစ်ဆင့်ရန်ကုန်ကိုဒါပုံမှန်စစ်ကြောင်းတွေအနေနဲ့ပေါ့နော်ဒီတရင်တက်ဖွဲ့တွေအလုံးရင်းနဲ့လက်နဲ့အင်အားတူရအပြည့်နဲ့ဒါအရင်တော့ကလည်းမတူဘဲစစ်စစ်ပုံစံနဲ့တော့အရင်တော့ကလည်းမရှိခဲ့တဲ့ပုံစံနဲ့တို့အားလုံးစီးစီးလုံးနဲ့ဒါရန်ကုန်ကိုထိုးသစ်ဆင်ပြီးတော့ဥတီပြီးတော့ထိုးသစ်ဆင်တက်ခဲ့သွားမယ်ဆိုတော့ဒါကြည်လစ်စစ်စစ်ရေးတမျိုးကြောက်တဲ့စစ်စစ်ပုံစံကိုလည်းတို့လက်ရှိမှာစတင်ပြီးတော့အကောင့်တွေပေါ်နေပါဘူးပြောလို့ချင်းတော့ဒါရန်ကုန်နဲ့ပတ်သက်လို့ချင်းယူကြည်လဲကျွန်တော်တို့ပို့ပြီးဆောင်ရွက်မယ်နောက်ကြည်လစ်စစ်စစ်နဲ့ပတ်သက်လို့ချင်းလည်းအခုထက်နောက်အင်အားဆက်မတက်များတဲ့အလုံးရင်းနဲ့ပြောလို့ချင်းအဲ့ဒီမှာအင်အားဒီတော့ PDF အင်အားတွေအတော်လိုက်တက်ဖွဲ့ဒီနောက် EU အင်အားတွေကိုအဲ့မှာအဲသူစည်းတဲ့တညီတညာတဲ့နဲ့ရန်ကုန်နေပြီးတော့ဒီဒေသတွေကိုတကယ်နဲ့တိုးစစ်ဆင်သွားဖို့ဆိုတဲ့အစီအစဉ်ကကျွန်တော်တို့စတင်နေပါပြီလို့ကျွန်တော်တို့ဒီစစ်စင်ပုံစံတွေကတော့အရင်တော့ကလည်းမတော်မတူတော့ဘူးအရင်တော့ကတော့ကြီးလက်စစ်စင်စတင်ခဲ့တဲ့အချိန်ကကျွန်တော်တောင်ပိုင်းမှာဆိုလို့ရှိရင်ကရင်နီတို့ပါလို့ဒီဘက်ဒေသတွေမှာလည်းရှိကြလို့နောက်ဒီဘက်အများစုကတော့ကျင်းယူစုမှုနေပြီမပူများတာပေါ့နော်တက်မကျင်းယူတက်မ6တက်မ5တက်မ4တက်မ3အဲ့ဒီဒေသတွေမှာကျွန်တော်တို့ဟိုဒီကျင်းရလိမ့်မယ် PDF ကောင်းဖွဲ့တွေစစ်ကြောင်းတွေအဓိကအခြေချပြီးတော့ဆောင်ရွက်ကြတာပေါ့နော်ပြောလို့ရှိရင်မြို့ပြနဲ့နည်းနည်းအလှမ်းဝေးတဲ့ဒေသတွေဖြစ်တာပေါ့နော်မြို့ပြဆိုတော့ရန်ကုန်တို့ပူးတို့နဲ့နေပြည်တော်နဲ့အလှမ်းဝေးတဲ့ဒေသတွေဖြစ်တယ်ဆိုတော့အခုကတော့ဒါအားလုံးသိတယ်နေပြည်တော်ကိုယ်တည်းကရနိုင်တယ်လို့ချင်းရနိုင်တဲ့နည်းနဲ့တို့ကရနီဘက်ကအပွဲတွေနောက်ပြီးတော့ဒီဘိုးထက်ပိုင်းကအပွဲတွေစတောင်းမြဝမ်းတော့အခြေရနောက်ချမ်းမှာဘိုးထက်ချမ်းမှာရှိတဲ့အပွဲတွေနေပြီးတော့ဥတည်ပြီးတော့ဒါစစ်စင်ရေးချိုးစင်တဲ့အစီအစဉ်တွေကိုစတယ်။နောက်ကျွန်တော်တို့ဒီဘက်ကျင်းယူတက်မှာ6တက်မှာ4တော့များသောအဖြစ်အဲ့ဒီဘက်မှာရှိတဲ့စစ်ကြောင်းတွေကလည်းဒါရန်ကုန်နဲ့ဒါအနီးဆုံးဖြစ်တဲ့ဒါကျင်းယူစုမှုနေပြည်တော်ပေါ့နော်သူစင်တော့ကဲမနော်ဒါတော့ဒီရန်ကုန်နဲ့နေပြည်တော်တိုက်ခိုက်မဲ့စစ်စင်လေးတွေပြပြထားဖြစ်ပါတယ်เนาะအဲဒါအပြင်တောင်ပိုင်းမှာလည်းတော်တော်လေးကိုပေါ့เนาะလောလောကက်ကက်တွေဖြစ်နေတာဖြစ်ပါတယ်เนาะအဲ့တော့
ဒီကျွန်တော်တို့ social media မှာဆက်တွေ့ရတာပေါ့နော်တောင်ပိုင်းကစစ်မတိုက်ဥပညာပြောတဲ့ဖွဲ့လေတော်တော်များများရှိတယ်ပေါ့နော်ဒါပေမဲ့လည်းဒီတောင်ပိုင်းမှာပေါ့နော်ဒီမအောင်စရာစစ်ကြောင်းကြီးကိုသူတို့တိုက်ထုတ်နိုင်ခဲ့တာကတောင်ပိုင်းကအလုပ်လုပ်နေတယ်ဆိုတဲ့တက်တည်ပဲဖြစ်ပါတယ်နော်အဲ့တော့တောင်ပိုင်းမှာပေါ့နော်သူတို့ဘယ်လိုမျိုးတွေလှုပ်ဆောင်နေလဲဆိုတာကိုပြောထားတယ်ဒီရဲဘော်တောက်ရဲ့ဗီဒီယိုတစ်ချက်ကြည့်ကြအောင်နော်လှုပ်နေတာမှပဲဟိုတောင်ပိုင်းကလှုပ်မလှုပ်ဘူးတောင်ပိုင်းကကောင်းနေဘာလှုပ်နေလဲဆိုတော့အပြောခံတချို့เยบอเลยဆိုလို့ရှိရင်အရန်ဟိုစိတ်တက်ကြွားတယ်အပိုင်းဒီမှာရှိတယ်ဗောနော်ဒါကကျွန်တော်လူကြီးတယောက်အနေနဲ့ဒါကျွန်တော်အဖွဲ့အစည်းမှာလည်းဒီလိုမျိုးကလေးတွေရှိနေတာလဲဒါကြုံရပါတယ်ဆိုတော့ဟိုဒီတော်လန်ရေးဟိုဒါလက်လွတ်ကလေးတွေဒါပြောမယ်ဆိုလို့ရှိရင်လည်းဒါသေချာလေးစဉ်းစားသိနေတယ်ဗောနော်ဘာမှမဟုတ်တဲ့ဒီဘောမတွေတော်လန်ရေးကိုပုံဖြတ်လို့တဲ့လူတွေရဲ့ဒီစကားတွေကြောင့်ဒီကျွန်တော်တို့ရဲ့ရှေ့မှာအာဒုံခွန်ဆိုင်လုံနေတဲ့ရဲဘော်တွေရဲ့စိတ်ကိုဒါမထိခိုက်စေချင်ပါဘူးပေါ့เนาะကိုယ့်ရဲ့စကားတစ်ခုကြောင့်လည်းဒီတော်လန်ရေးကိုဒီတော်လန်ရေးလုံနေတဲ့လူတွေကိုစိတ်ပြက်သွားတာတွေအားငယ်သွားတာတွေဖြစ်အောင်မလုပ်ဖို့ဟိုကျွန်တော်အနေနဲ့ဒါတောင်းပြည်သူဟိုဒါတောင်းဆိုခြင်းနဲ့ပေါ့เนาะအဲ့လိုမျိုးဒီပုံဖြတ်နေတဲ့လူတွေကိုလည်းဒါကျွန်တော်တို့စောက်ခုဆိုင်ဖို့ဟိုတော့သိမ့်မလို့ပေါ့เนาะဒီလူတွေကိုကျွန်တော်တို့ like ကြည့်စရာလည်းမလို့ share စရာလည်းမလို့ကျွန်တော် share စရာလည်းမလို့ပေါ့เนาะအဲ့လူတွေသူ့အကူလွတ်ပေးထားတာကဲเนาะဒါတော့တောင်ပိုင်းတိုင်းမှာပေါ့เนาะသူတို့စစ်မတိုက်ဘူးဆိုပြီးမှ play blame မှာပေါ့เนาะ online မှာဖျက်နေတဲ့လူတွေပြောထားဖြစ်ပါတယ်เนาะအဲ့တော့တောင်ပိုင်းတိုင်းမှာကတော့အခုဆိုရင်တော်တော်လေးလက်တိုက်ပွဲတွေဖြစ်နေတာတွေ့ရမှာเนาะကဲနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့မနေ့ကစိတ်မကောင်းစားဖြစ်တယ်ပေါ့နော်ဒီစစ်ကောင်စီလေရင်နဲ့ဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြောထားတယ်ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်အတော်လေးကိုတစ်ချက်ကြည့်လာနော်ပြည်သူလူထုကိုလေချောင်းရံကိုကာဝယ်ဖို့လေချောင်းရံကိုအံတူးဖို့လေချောင်းကြံဖတ်မှုကိုဖြိုချနိုင်ဖို့နီလန်းတွေကိုကျွန်တော်အကြံပြုဆွေးနွေးခြင်းပါတယ်အဲ့တော့နံပါတ်1အကြံပြုချက်ဟာလူထုနဲ့လူထုကိုယ်တိုင်လေတော့အကြံဖတ်ခံရတဲ့ရွာတွေကိုတိုင်းကဘာကြီးကိုထုတ်ပေါ်ပြောကြားမှုတခုလက်နက်ကိုင်တပ်ဖွဲ့တွေရဲ့ဒက်ဌာနချုပ်တွေကိုတိုက်ခိုက်မှုတပ်ဖို့နှစ်ခုကိုကျွန်တော်အကြံပြင်းဆွေးနွေးခြင်းအဲ့တော့လက်ရှိလေကြောင်းတိုက်ခိုက်ခံရတဲ့ရွာတွေကလက်ရှိခံစားခဲ့ရတဲ့ရွာတွေမြို့တွေကိုတိုင်းကပြည်သူလူထုတွေကကျမတို့ကျွန်တော်တို့ကိုမင်းအောင်လိုက်ဦးဆောင်တဲ့စစ်ကောင်စီဟာကျမတို့ပြည်သူလူထုရဲ့ရက်ွက်တွေတဲကိုအကြောင်းမဲ့လေကြောင်းနဲ့အကြမ်းဖက်ရရဆက်ဆက်ဆောင်ရွက်ခဲ့မှုကြောင့်ခလေးငယ်တွေပြည်သူတွေတည်ခဲ့ရပါတယ်ဆိုတဲ့အကြောင်းကိုကဘာတိထွက်ပြောကြတာပြောလို့ရတဲ့ရွာတွေလက်ရှိကျဲချတဲ့ရွာတွေဆိုရင်တမျိုးနယ်လုံးထွက်ပြောလို့ရတဲ့ရွာတွေအများကြီးမြို့တွေအများကြီးပါစစ်တပ်ရဲ့အုပ်ချုပ်မှုနဲ့ကင်းလွတ်နေတဲ့မြို့တွေရွာတွေပါတယ်။ဥပမာနှက်ခမ်းနှက်ခမ်းမှာဆိုကိုဝင်တော်မိခင်ပေးွားတဲ့ရွာနှက်ခမ်းတမျိုးလုံးကဖတ်ပါအေဖိုးလိုစာရွက်နဲ့ကိုင်းမှာကျမတို့နှက်ခမ်းမျိုးကိုစစ်တပ်ဟာအကြောင်းမဲ့ဘုံကျဲပြီးလေချောင်းကနေအကြောင်းမဲ့ဘုံကျဲပြီးစစ်ရာသွေးမှုကိုကျူးလွန်နေတဲ့အတွက်ကဘာကြီးကအရေးယူပေးပါပြောပါပါပြောဖို့ပြောရပါလိမ့်မယ်နတ်ခမ်းဆိုရင်တယုံနဲ့ခြံစည်းရိုးပဲကွာခြံစည်းရိုးပဲရှိတယ်နတ်ခမ်းနဲ့တယုံနဲ့ဒီလိုရက်ဆက်မှုတွေကိုဒီလိုပြည်သူလူထုအပြစ်မဲ့ပြည်သူလူထုရရက်ဆက်ဆက်တပ်ဖြတ်ဖို့လေအိမ်ကြီးကြီးနိုင်ငံမှာဆိုတဲ့ကောင်တွေကရရက်ရောရောခွင့်ပြုပေးထားခွင့်ပြုပေးနေတာကကျွန်တော်တို့တိုင်းပြည်ကံကြမ္မာဆိုးလုံးနေโอเคဒါတော့ဆရာလေးပြေကျော်ပြောထားတယ်ပေါ့เนาะစစ်ကောင်စီရဲ့ရက်ဆက်ရုံမှာဘူးလေနဲ့ဘုံကျဲပြီးတော့ပြည်သူတက်ဖြတ်နေတဲ့အမှုတွေဖြစ်ပါတယ်เนาะတော်တော်ကြီးကိုစိတ်မကောင်းစရာကောင်းပါတယ်เนาะဒီတော့ဒီလေနဲ့ပတ်သက်ပြီးတော့เนาะမြင်းမြန်အဖြေရှာနိုင်တော့ရန်ကောင်းမှာဖြစ်ပါတယ်เนาะဒီလေနဲ့ပတ်သက်ပြီးတော့ဘယ်လိုတားဆီးရမလဲဘယ်လိုပြစ်ခတ်ရှင်းလင်းရမလဲဆိုတဲ့ဖြေရှင်းမှုတွေပေါ့เนาะအများဆုံးပေါ်ပေါက်လာပါစေလို့ဆုတောင်းရင်းနဲ့ဗီဒီယိုလေးကဒီလောက်ပါเนาะအစားဆုံးကြည့်ပေးသူရောက်စတဲ့ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုတွေပြန်ပြီးတွေ့ကြမှာเนาะ